သလီဇာပါဒီကနေ့နူဝင်မာလာနေရက်နေ့နရင်ဇရာတည်င်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြင်နေခင်အားတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်မားစစ်မျက်နှာပြန်ပွင့်လာနိုင်တဲ့အတွက်ကြောင့်နေဘက်ကဒီတာခန်ရီဟာဘုံခုချင်းတွေတူးနေကြရတယ်ဆိုရတဲ့သတင်း။ရခိုင်မားစစ်ကောင်စီတပ်ဟာနေအချိန်မှောင်မကပြီးညအချိန်မှလေးရဲခါလက်နဲ့ဖြစ်တင်းနာတွေကိုလှုပ်ဆောင်နေတယ်ဆိုရတဲ့သတင်းနဲ့ ပူဒီရာထောင်ကဘင်္ဂလားဒေ့ရှ်နိုင်ငံသားအချင်းသား10ယောက်ထပြေးလွတ်မြောက်သွားတယ်ဆိုတဲ့သတင်းပေါ်ဝင်ထုရှားတဲ့သတင်းတွေကိုတင်ဆက်ပြီးတော့ပါမရှင်။ရခိုင်မစင်းမြလာပြန်ပွင့်လာနိုင်တဲ့အတွက်ကြောင်းနေဘက်ကဒေသခံပြည်သူတွေဟာနေအင်ွေထဲမှာဘုန်းခုတ်ဂျင်းတွေနဲ့အကာအကွယ်တွေချတင်လှောက်ဆောင်နေကြရပြီဖြစ်တယ်လို့လည်းသိရပါတယ်။ရခိုင်တက်တို EA တောင်းမြို့သားလွတ်မြောက်ရေးတက်မတော် TNLA နဲ့မြန်မာမျိုးသားဒီမိုကရေစီမဟာမိတ်တက်မတော် MNDA တို့ဟာ စ ConfigSource တဲ့တွေကိုတိတုံညာနှခွန်ဆစ်စင်ရေးနဲ့ဖူရစ်ဆင်တွေတိုက်ခိုက်လိုရှိနေပါတယ်။အဲ့ဒီဆစ်စင်ရေးမှာရခိုင်တော်အေအေလေးပါဝင်နေတဲ့အတွက်ကြောင်းရခိုင်မှာစစ်မျက်နှာပြောင်းပွင့်လာနိုင်တဲ့အတွက်နေပကဒိသာခန့်တရားခန့်တွေအနေနဲ့ဘုန်းခုတ်ကျင်းတဲ့အကာအကွယ်တွေကိုကျူတင်ပြင်ဆင်နေကြတာဖြစ်တယ်လို့ပုဏ္ဏချုံးမြို့နေကဒိသာခန့်တယောက်ကပြောပါတယ်။တချို့တွေဆိုရင်ကြီးစည်းတွေကိုလုံချုံရားမြေလို့ထင်တဲ့ကြီးရတွေကိုပြောင်းရွှေ့ထားပြီးတော့တချို့ကျတော့အေးတူမလို့ကြာတာရှိတယ်လို့လေကျောက်တော်ဒိသာခန့်တယောက်ကပြောပါတယ်။ ရခိုင်မှာတကြောပြန်တိုက်ပွဲတွေကပြန်ပြီးတော့ဖြစ်ပွားလာပြီဆိုရင်အရင်ကတည်းပုံပြီးပြင်းထန်တဲ့တိုက်ပွဲတွေဖြစ်ပွားလာနိုင်သလိုဒီသခင်ပြည်သူတွေအနေနဲ့လေအထူးဂရုစိုက်ကြဖို့လိုအပ်တယ်လို့နိုင်ငံရေးလှလှတုံတဲ့သူတွေကပြောဆိုကြပါသေးတယ်။ရခိုင်မာရခိုင်တက်တိုအီးအေနဲ့စစ်ကောင်စီတက်တို့ဟာလူသားချင်းစာနာထောက်ထားမှုဆိုင်ရာအပြစ်ခတ်ရဲစီကိုပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလကရဲစီခဲ့ပါရီတိတုံညာနစ်ခွန်စစ်စီအီးကိုရခိုင်တက်တိုအီးအေက နီနာမဟာမိတ်တွေ ਨੇ ပူးပေါင်းတိုက်ခိုက်နေတဲ့အချိန်မှာစစ်ကောင်စီဟာရခိုင်ပြည်ရင်ထဲကတပ်စခန်းတွေကိုရိတ်ခါနဲ့လက်နက်တွေကိုနှေးချိန်မှာစစ်ကားတွေနဲ့ရွှေပြောင်းဖြည့်တင်တာတွေလေးရှိနေတယ်လို့ညာချိန်မှာလေနီဘီဇဲရင်တွေနဲ့လာရောက်ဖြည့်တင်တာတွေရှိနေတယ်လို့ဒိသခန်ရီကနရင်ဇရာကိုပြောပါရီအော်တိုဘာလ30ရက်နေ့ည9:00နာရီလောက်ကကြောက်ပြူမျိုးအစိုးရရက်ပွဲကအမက်ဒီတရုတ်စစ်ခန့်တရားမှာ စစ်ကောင်စီနေပြီးဒီဇီးဆိုက်ကတ်ခဲ့ပြီးမြို့နေထေကတက်ရင်တွေကိုရေခါရီွှေပြောင်းပြစ်တင်တာတွေရှိခဲ့တယ်လို့ကြောက်ပြူမျိုးခံလူတွေအမျိုးသားတယောက်ကပြောပါရီးအဲ့ဒီနေပြီးမှာစာနေရိတ်ခအမြောင်များနဲ့စစ်တေတချို့လေးပလာပြီးကြောက်ပြူကတက်ရင်တွေကိုစစ်ကား6စီးလောက်နဲ့တိဆောက်ပြစ်တင်ခဲ့တယ်လို့လေးသူကပြောပါရီးရခပြီရင်းတွေကစစ်ကောင်စီတက်ဖို့ဝေရီတွေကိုလက်ရှိအချိန်မှာအသင်းအနေထားနဲ့တက်လန့်ထားမှုတွေရှိနေပြီး အခြေအနေကိုမျက်ရှိမပြစောင့်ကြည့်နေတယ်လို့လေတက်တွင်းကလာတဲ့တဲ့ရင်တွေအရပြရပါလေယတိတော်ဘက်မှဆိုရင်အပြည့်ရထားတဲ့ကာလာကလေးကတဲ့ရင်တွေကိုစစ်တင်အင်အားရိတ်ခနဲ့လက်နက်တွေကို၄၅ဆိုသူတို့ဖြည့်နေတာတွေရှိခဲ့ပြီးအခုနောက်ပိုင်းမှဆိုရင်တဲ့ရင်အားကိုပို့ပြီးတော့ဖြည့်တင်းတာတွေရှိတယ်လို့ယတိတော်ကစီရင်လေးလဆောင့်ကြည့်တဲ့လူနေတယောက်ကပြောပါလေဗုဒ္ဓိတော်မျိုးအချင်းထောင်ကနေဘင်္ဂလားဒေ့ရှ်နိုင်ငံသားအချင်းသား100ထပြေးလို့မြောက်သွားတယ်လို့လေသိရပါပါ အမေကနူဝီမာလာ၃ရဲ့နေ့နေ့၃နိုင်ကျော်လောက်မှာအချင်းထောင်ကနေထွပြေးလွမြောက်သွားတာလို့ထောင်တဲ့နီဆက်တဲ့ဘူဒီထောင်မြို့ခန့်အမျိုးသားတယောက်ကနရင်ဇရာကိုပြောပါရီထွပြေးလွမြောက်သွားသူတွေဟာအသက်၃၀နဲ့၃၀အွယ်အမျိုးသားတွေဖြစ်ကြပါတယ်သူတို့တွေဟာပြည်မဘက်မှာလာမကအမှုနဲ့ထောင်ချခံခဲ့ရပြီးတဲ့နောက်ဘင်္ဂလားဒေ့ရှ်ကိုလွှဲပြောင်းဖို့ဘူဒီထောင်ထောင်ကိုပို့ဆောင်ခိုင်းရတဲ့အချိန်မှာအခုလိုထွပြေးသွားခဲ့ကြတာပါသူတို့ဟာမလေးရှားနိုင်ငံကို မြမပြီကိုဖျက်ပြီးတရားမဝင်သွားတဲ့အချိန်မှာပြည်မဘက်မှာဖန်ဆီးခင်ကြရသူတွေဖြစ်ကြပြီးလူဝင်မှုကြီးကြေးရေးဥပဒေပုံမှန်73တင်းနဲ့ထောက်ကြခဲ့သူတွေလည်းဖြစ်ပါလေ။အဲ့ဒီလိုထောက်ကြခဲ့ပြီးတဲ့နောက်စစ်ကောင်စီကလူကြီးရှမ်းတာခွေနဲ့ပြန်လုပေးပြီးဘူဒီတော်ထောင်ကိုပို့ဆောင်ထားသူတွေလည်းဖြစ်ပါလေ။ဒီကိစ္စနဲ့ပတ်သက်ပြီးဘူဒီတော်အကြီးအကဲတာဝန်ရှိသူတွေကိုနရင်ဇာရာကဖုံနဲ့ဆက်တွေ့ခဲ့ရမှာတော့ဖုံလက်ခံပြေဆိုတာမရှိခဲ့ပါဘူး။ လတ်ရှိမှာထွပြေးသွားသူတွေကိုစစ်ကောင်စီတက်ဆိုင်ရာတာဝန်ရှိသူတွေကလိုက်လံရှာဖွေနေကြပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်တရင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာတရင်းတွေကိုလေးတင်ဆက်ပေးတော့ပါမယ်။ညီနောင်မဟာမိတ်တုံဝေးနဲ့ပူပေါင်းတပ်ဖွဲ့တွေဟာတည်ထ uniya နေခွန်စစ်စင်ကြီးစတင်ခဲ့တဲ့အချိန်ကနေစလို့၆ရက်တာကာလအတွင်းစစ်ကောင်စီရဲ့စီးအယအရေးပါတဲ့တက်စခန်း89ခုကျော်ကို ပြည့်တဲ့တိမ်ပိုင်နိုင်ခဲ့တယ်လို့မနေ့ကနှိုဝင်မလာတည်ရနေည9နာရီခွဲအချိန်ကထုတ်ပြန်ခဲ့ပါဗျာဒါအပြင်စည်ရေးအရှင်မြင့်တက်လာတာရင်းဆိုင်တိုက်ပွဲတွေမှာစည်ရေးပန်းလာတာနဲ့အထမ်းမင်းကိုမဖီဆန်နိုင်လို့တောင်ဝန်ထမ်းဆောင်နေကြရတဲ့အတွက်ကြောင့်စိတ်တဲ့ရေးရပြပြားလာတာတွေကြောင့်ဤနာမဟာမိတ်တုံးခွေထံမှလက်နက်ရှအလင်းဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အရေးအတွက်ဟာလေတနေ့ထက်တနေ့များလာတယ်လို့လေးဖော်ပြထားပါဗျာ မနေ့ကဖြစ်ပွားခဲ့တဲ့ကိုကန့်ခိုင်မွန်ကိုတိုက်ပွဲအတွင်းမှာမြေပြင်ရှင်းလင်းရေးတွေလုပ်ဆောင်နေတဲ့အချိန်မှာရန်သူစစ်တုံးပန်းသုံးယောက်ကိုဖမ်းဆီးရမိခဲ့ပြီးတော့ကောင်းမှုသောထိမ့်သိမ့်ထားတယ်လို့လေးဆိုပါတယ်စစ်ကောင်စီဟာစစ်ရှင်မြင့်တက်နေခဲ့တဲ့တောင်းပြည်နေမှာတော့သူရွတ်တက်စခန်းကဂျီယော်ရီထီကိုလက်နက်ဂျီတွေနဲ့ပိတ်ခတ်တာရပြင်ဂျက်ဖိုက်တာတွေနဲ့လေအရဲသားပြည်သူတွေကိုပြစ်မှတ်ထားပြီးတော့လေးချောင်းတိုက်ခိုက်မှုတွေလရှိခဲ့တယ်လို့သိရပါတယ် ဒါပြင် KIO ဌာနချုပ်ရှိတဲ့ကရှင်းပြေလိုင်စာမျိုးအနာပတ်ဝင်ကြီးမာလေးတိုက်လီရင်နဲ့လာရောက်ဘုံကြီးတိုက်ခိုက်တာတွေရှိခဲ့တယ်လို့လို့ဆိုပါရီစစ်ကောင်စီကတိုက်ပွဲဖြစ်ပွားတာမရှိတဲ့နေရာဒေသတွေကိုလက်နက်ကြီးတွေနဲ့ရန်တန်းပိတ်ခတ်တာတွေနဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့လေယာဉ်ချက်ရှိရှိအကြောင်းမဲ့လှုပ်ဆောင်တာတွေလေပုံပြီးမြင့်တက်လို့ရှိတယ်လို့လေထုတ်ပြန်ချက်မှာဖော်ပြထားပါရီဂါဇာမြောက်ပိုင်းကို IS3 တွေကဆက်တိုက်ဘုံကြီးတိုက်ခိုက်နေတဲ့အချိန်မှာ အဲဒီဒေသကဆေးရုံတွေမှာရာနဲ့ရှိတဲ့လူနာတွေပြိမိနေတယ်လို့ပါလက်စတိုင်းဒုက္ခသည်များဆိုင်ရာကုလသမဂ္ဂအေဂျင်စီကပြောကြားလိုက်ပါတယ်တင်းငကွန်တွေကဂါဇာစီတီကအယ်ကုတ်ဆေးရုံကလူနာတွေကိုပြောင်းရွှေ့စီပို့အတွက်ဆရာဝန်တွေကိုဣသရီကညွှန်ကြားခဲ့ပေမယ့်လူနာအများစုဟာအထူးကျမတ်ကုသခန်းမှာကုသမှုခံယူနေရသူတွေဖြစ်တဲ့အတွက်ကြောင်းပြောင်းရွှေ့ဖို့မဖြစ်နိုင်ခဲ့ပါဘူးအဲဒီအတော်အတွင်းမှာဣသရီတင်ကားရိနဲ့ တခြားကရင်းတွေကိုဂါဇာစီးတီးအနိကမြောက်ပိုင်းကနေတောင်ပိုင်းကိုဆက်တွေ့တဲ့အဓိကလက်မ合いပေါ်မှာမြည်တွေ့လာရပါသေး။ Isri စစ်တပ်ကအဲဒီဒေသမှာရေပြင်ထိုးစစ်ရှေ့ထွင်လို့ရှိပြီးအကြမ်းဖက်တမအများပြကိုတိုက်ပွဲအတွေ့မှာတုပ်တည်နိုင်ခဲ့တယ်လို့လေးဆိုပါသေး။ Hamet Seetwi Jory က Isri ကိုရုတ်တရက်ဝင်တိုက်ခဲ့တဲ့အတွေ့အကြောင်းလူပေါင်း1400တေဆုံးပြီးတော့အယောက်900ကိုတစခန်းအဖြစ်ဖမ်းဆီးခွာဆောင်သွားတဲ့အော်တိုဘာလာ9ရက်နေ့ကနေစပြီးတော့ ဂါဇာကိုဣသရီတွေကတောက်လျှောက်ပုံကြီးနေကြပါဟာမက်စ်လက်အောက်ကဂါဇာကျမ်းမာရေးဝင်ကြီးဌာနရဲ့ထုတ်ပြန်ချက်အရဂါဇာမှာဣသရီတွေရဲ့လက်တော့ပြန်ပုံကြီးမှုနဲ့တိုက်ခိုက်မှုတွေကြောင်းပါလက်စတိုင်းပြည်သူ၈000ကျော်တိဆုံးခဲ့ရပြီလို့လို့ဆိုပါတယ်နရီဇရာတည်င်းဌာနရဲ့ဤစီတည်င်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလေထုရှားတဲ့တည်င်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ် ကျွန်မတို့နရီဇရာကထုတ်လွှင့်တဲ့သတင်းတွေကို www.narisara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီဇရာရုပ်တယ်ကိုကြည့်ရှုအပိတ်ခေကြားရတဲ့အတွက်အစည်းအဝေးအများကြီးဒီမာပြီးအလုံးစဲမှာဆွေးနွေးကြပါစီရှင်။